မင်္ဂလာပါမတ်လ16ရက်နေ့မိုးလင်းတဲ့နေ့အချိန်ထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးကြပါမယ်။ကလေးမျိုးကျင်းအောင်တွင်မှ CND ရဲ့ရဲဘော်ဟာပြစ်သက်ခြင်းခံလိုက်ရပါတယ်။အောင်မင်္ဂလာအဝေးပြစ်ကားဝင်တွင်မှဆိုင်ကယ်တွေကိုဖမ်းဆီးနေပြီးတော့ငွေပြစ်ချက်ချင်းပြန်လည်ရွေးခိုင်းနေတယ်လို့သိရပါတယ်။စတဲ့သတင်းအကြောင်းအရာတွေကိုသတင်းတော်ကျွန်တော်ထွန်းထွန်းဝင်းကတင်ဆက်ပေးကြပါမယ်။ပထမဆုံးနေ့နဲ့တင်ဆက်ပေးခြင်းတဲ့သတင်းကတော့စကိုင်းနိုင်ဒေသကြီးကလေးမျိုးကျင်းအောင်တွင်မှရမန်နေ့မတ်လ19ရက်နေ့ညပိုင်းအချိန်ကဖြစ်ပွားခဲ့တဲ့ပြစ်ခတ်မှုအတွင်းမှချင်းမျိုးသားကာကွယ်တပ်ဖွဲ့ CMD ရဲ့တပ်သားစလိုင်းရှလွန်ရှန်ထန်လန်ခဗန်ဒိန်ဟာကြာဆုံးခဲ့ပါတယ်။ကလေးထောင်တွင်မှအချုပ်ကျနေတဲ့ဗန်ဒိန်ဥဆောင်တဲ့အင်အားအယောက်50ခန်းကအကျဉ်တော်အာဏာပိုင်တွေကိုဓာတ်ဆက်ခံပြုလို့ထွက်ပြေးလွတ်မြောက်ရန်ကြိုးစားတာကြောင့်ပြစ်သက်ခြင်းဖြစ်ကြောင်းကိုအကြမ်းဖက်စစ်ကောင်တီကထုတ်ပြန်ပါတယ်။ဆလိုက်ရှလွန်ရှန်ထန်လန်ခဗန်ဒိန်ဟာပြီးခဲ့တဲ့2022ခုနှစ်ဇွန်လအတွင်းကကလေးမျိုးမှာဆက်နာရှင်တော်လိုင်းအစီအစဉ်တစ်ခုကိုတာဝန်ထမ်းဆောင်နေစမှာအကြမ်းဖက်စစ်ကောင်တီရဲ့ဖမ်းဆီးခြင်းခံရပြီးတော့ကလေးအကျဉ်တော်မှာအချုပ်ကျနေသူလည်းဖြစ်ပါတယ်။ချင်းမျိုးသားကာကွယ်တပ်ဖွဲ့ဝင်ဆလိုင်းရှလွန်ရှန်ထန်လန်ခဗန်ဒိန်အသက်28နှစ်ဟာမိမိသစ္စာပြုတဲ့တိုင်းပြည်နဲ့လူမျိုးအတွက်2022ခုနှစ်မတ်လ19ရက်နေ့မှာအသက်ပေးလူသွားခဲ့ပါတယ်။အမျိုးသားတော်လိုင်းဟေးအတွက်၎င်းရဲ့ပေးဆက်မှုအပေါ်မှာလေးစားဂါရဝပြုကြောင်းနဲ့ကျင်းသူမိသားစုနဲ့ထပ်တူထပ်မြဝမ်းနဲ့ကြေကွဲမိကြောင်းကိုမှတ်တမ်းတင်ဂုဏ်ပြုအပ်ပါတယ်လို့ချင်းမျိုးသားကာကွယ်တပ် CNO CNDF ကရေးသားထုတ်ပြန်လိုက်ပါတယ်။ဆလာဘီတင်ဆက်ပေးခြင်းတဲ့တရင်ကတော့ရခိုင်ပြည်နယ်မှာရခိုင်တပ်တော် AA နဲ့အကြမ်းဖက်အာဏာသိမ်းစစ်ကောင်စီတပ်တို့ကြားမှာတိုက်ပွဲတွေရစဲနေတာဟာတနစ်နီးပါးခွဲခန့်ရှိလာပြီးဖြစ်တော့လဲစစ်ရှောင်းအများစုကတော့နေစည်းရပြန်ရန်အခက်အခဲများစွာရှိနေဆဲဖြစ်ကြောင်းကိုစစ်ဘေးရှောင်တွေကပြောဆိုနေပါတယ်။ပုံနာကျွန်းမြို့နယ်အထက်မြက်လာကျေးရွာကစစ်ဘေးရှောင်စခန်းမှာခိုးလုံနေကြတဲ့စစ်ဘေးဒုက္ခသည်များကတိုက်ပွဲတွေမှာကြံရင်ခဲ့တဲ့မြေမြုံပိုင်းအနေရကိုစိုးရိမ်တာကြောင့်နေရမပြန်ရဲပဲဖြစ်နေတယ်လို့စခန်းတာဝန်ခံဦးအောင်နိုင်ဝင်းကမြစည်းမသတင်းဌာနကိုပြောဆိုပါတယ်။နေရပြန်ဖို့ကအခက်အခဲတွေရှိပါတယ်လူတွေကတော့တွာလာလို့ရပါတယ်ရဲရွာတွေမှာအပီးတွန်းနေဖို့ကမိုင်းအန်နီယာတွေနဲ့တော်လန်တွေထဲကမိုင်းအန်နီယာကိုကြောက်ရပါတယ်လို့ဦးအောင်နိုင်ဝင်းကဆိုပါတယ်အထက်မြက်လဲစစ်ပေးဆောင်စခန်းမှာတိုက်ပွဲကာလအတွင်းမှာထွက်ပြေးလာတဲ့ကျေးရွာပေါင်း30ကျော်ကစစ်ပေးဒုက္ခသည်ဥယျာဉ်800ဝန်းကျင်ကရှိပြီးတော့မြို့တိုင်းရင်းသားများနဲ့ခမီးတိုင်းရင်းသားများစစ်ပေးဆောင်အများစုနေထိုင်ကြတာပါစစ်ပေးဒုက္ခသည်များဟာတဲရင်တသားအမိုးကအောက်မှာဖြစ်တယ်လို့နေထိုင်ကြရတာဖြစ်ပြီးတော့စားဝတ်နေရေးနဲ့ကျန်းမာရေးအခက်အခဲများစွာလဲရင်ဆိုင်နေကြရပါတယ်အဆိုပါဒုက္ခသည်များဟာလူမှုအဖွဲ့အစည်းအချို့ရဲ့အကူအညီနဲ့ကမ္ဘာစားနပ်ရိက္ခာအကူအညီထောက်ပံ့ရေးအစီအစဉ် WFP ကလစဉ်အထောက်ပံ့အချို့ပြသရည်တည်နေကြခြင်းဖြစ်ပြီးတော့နေစားအလုပ်ဖြစ်လဲအသက်မွေးကြပါတယ်။ဆေးရုံဆေးကန်းတွေအတွက်အကူအညီထောက်ပံ့တွေလိုအပ်ပါတယ်။စားဝတ်နေရေးကျန်းမာရေးမကောင်းတဲ့လူတွေအတွက်လည်းအကူအညီထောက်ပံ့စိတ်တွေလိုအပ်ပါတယ်လို့အထက်မြက်လဲစပေးဆောင်စခန်းတာဝန်ရှိသူတဦးကဆိုပါတယ်။ပြီးခဲ့တဲ့နှစ်နောက်ပိုင်းကအာဏာသိမ်းအကြမ်းဖက်စစ်ကောင်တီကမိုင်းရှင်းလင်းရေးလှုပ်ဆောင်မယ်လို့ပြောဆိုခဲ့တော့လဲလက်တွေ့မှာတော့ကားလမ်းတစ်လျှောက်မှာသာမိုင်းရှင်းလင်းရေးအနေငယ်လှုပ်ဆောင်ခဲ့ပြီးတော့တိုက်ပွဲတွေဖြစ်ပွားခဲ့တဲ့ကျေးရွာများနဲ့တောတောင်များမှာမိုင်းရှင်းလင်းရေးလှုပ်ဆောင်ခဲ့ခြင်းမရှိကြောင်းဒေသခံတွေကဆိုပါတယ်ကျေးရွာများမှာနှစ်ချီစုပြင်ထားတဲ့ပြည်စည်းနေတဲ့နေအိမ်များကိုပြန်လည်ပြုပြင်ပေးရတဲ့အလုပ်ကိုင်ခွင်လန်းများဖန်တီးပေးနိုင်မှုကိုတေချာစစ်စစ်ပြီးတော့ထောက်ပံ့ကူညီနိုင်မှသာကောင်းမွန်စွာနေရပြန်နိုင်ရေးအစီအစဉ်စတင်နိုင်မယ်လို့လဲတိုင်းညိုစစ်ပေးဆောင်စခန်းတာဝန်ရှိသူဦးစိုးနိုင်ကထောက်ပြပြောဆိုပါတယ်စစ်ပေးဆောင်တွေကအိမ်မပြန်ရဲကြဘူးပြန်မယ်ဆိုရင်လည်း၃နှစ်လောက်လူမနေပဲပျက်စီးနေတဲ့အိမ်တွေကိုပြန်ပြင်ဖို့လည်းလိုပါတယ်အဲ့ဒါကို NGO ဖြစ်ဖြစ်အဖွဲ့အစည်းတွေကလုပ်နိုင်ရင်တော့ကောင်းပါတယ်ဒီတိုင်းပြန်သွားရင်နေစရာလည်းမရှိတော့ဘူးလို့ဦးစိုးနိုင်ကဆိုပါတယ်မြောက်ဦးမြို့နယ်တိုင်းညိုစစ်ပေးဆောင်စခန်းမှာတိုက်ပွဲကာလအတွင်းမှာအနီးအနားကျေးရွာပေါင်း30ကျော်ကအိမ်တော်စု983စုနဲ့စစ်ပေးဒုက္ခသည်ဥယျာဉ်3000ဝန်းကျင်ကလာရောက်ခေါ်လုံနေထိုင်ကြခြင်းပဲဖြစ်ပါတယ်အဲ့ဒီနဲ့လက္ခဏာကျေးရွာကအိမ်တော်စု102စုကပြီးခဲ့တဲ့ဖေဖော်ဝါရီလအတွင်းကအကြမ်းဖက်စစ်ကောင်စီရဲ့အစီအစဉ်ဖြင့်နေရပြန်သွားတယ်လို့လဲစခန်းတာဝန်ရှိသူတူကဆိုပါတယ်စစ်ဘေးဒုက္ခသည်များခေါ်လုံနေကြရတဲ့စစ်ဘေးဆောင်စခန်းကတဲ့ရင်အများစုကတော့လက်ရှိမှာရုံးဝင်းပြည့်စည်နေပြီးတော့လောလောဆယ်နေရသည်မှာအဆင်ပြေတော့လဲမိုးရသည်မတိုင်မီမှာပြန်လည်ပြုပြင်ရန်လိုအပ်နေတာပါရခိုင်တပ်တော် AA အားကောင်းရာရခိုင်မြောက်ပိုင်းမှာဈေးအချင်းတွေတင်းမာမှုများရှိနေစေဖြစ်ပြီးတော့မောင်းတော်မြို့နယ်မှာဖေဖော်ဝါရီလအတွင်းကအာဏာသိမ်းအကြမ်းဖက်စစ်ကောင်စီတက်တဲ့အေးတပ်ဖွဲ့တို့ကြမှာလေးရစတိုက်ကြောပြန်တိုက်ပွဲတွေပြင်းထန်လာခဲ့ပါသေးတယ်ရခိုင်တပ်တော် AA ပြန်ကြိုက်တာဝန်ခံဥခိုင်သူခကအေးနဲ့အာဏာသိမ်းအကြမ်းဖက်စစ်ကောင်စီတို့ကြမှာတရားဝင်အပြစ်ခတ်ရစဲထားခြင်းမဟုတ်တဲ့အတွက်ရခိုင်ပြည်နယ်အတွင်းမှာမြည်သည့်နေရာမစို့အချိန်မြွေတိုက်ပွဲတွေဖြစ်ပွားလာနိုင်ကြောင်းကိုမတ်လ9ရက်နေ့ကပြုလုပ်တဲ့သတင်းသံရှင်းလင်းပွဲမှာမြစည်းမှသတင်းဌာနကိုဖြေကြားခဲ့ပါတယ်ရခိုင်ကဖြစ်ပွားခဲ့တဲ့တနေခွဲကြော်ကြတိုက်ပွဲကာလအတွင်းမှာစစ်ပေးဒုက္ခသည်ဥယျာဉ်2000ခန့်ရှိခဲ့ပြီးတော့လက်ရှိအချိန်ထိနေရမပြောင်းနိုင်သေးတဲ့စစ်ပေးဒုက္ခသည်ဥယျာဉ်3000ခန့်ခန့်ရှိနေသေးကြောင်းကိုစစ်ဘေးဒုက္ခသည်အရေးပေါ်ကူညီနေတဲ့ဒေတာတို့အဖွဲ့အစည်းတွေကဆိုပါတယ်အဲ့ဒါအပြင်လက်ရှိအချိန်မှာကျေးရွာနီးတစ်ဝိုက်မှာအာဏာသိမ်းအကြမ်းဖက်စစ်ကောင်စီတပ်သားများတပ်ဆွဲနေရယူထားခြင်းကြောင့်စစ်ဘေးဒုက္ခသည်အများစုကနေရမပြောင်းရဲပဲတွန်းဆုတ်နေကြခြင်းပဲဖြစ်ပါတယ်
ရခိုင်လူတော်အမတ်ဟောင်းဥဖေတန်းကဘူးနေရမပြန်နိုင်သေးတဲ့စစ်ပေးတော့ကတဲ့အများစုကတိုက်ပွဲတွေပြန်လည်ဖြစ်ပွားမှာကိုစိုးရိမ်နေကြခြင်းဖြစ်တယ်လို့ဆိုပါတယ်အဓိကကတော့မူလနေရာကိုပြန်သွားမယ်ဆိုရင်သူတို့တွေအနေနဲ့စစ်ပွဲတွေထပ်ပြီးဖြစ်လာနိုင်မလားဆိုတဲ့စိုးရိမ်ကြောက်ကြမှုလည်းရှိပါတယ်နောက်ပြီးတော့မူလနေရာမှာမိုင်းရှင်းလင်းရေးကလည်းမလုပ်နိုင်သေးဘူးသူတို့သွားတဲ့တောတောင်တွေမှာမိုင်းတွေရှိပါသေးတယ်အဲ့ဒါကြောင့်လည်းတစ်ချက်နောက်တစ်ချက်ကတော့နေရပြန်မယ်ဆိုရင်စားဝတ်နေရေးပြပြနေတဲ့အိမ်တွေကိုပြန်ဆောက်ဖို့ဟာကလည်းအဓိကကျတယ်လို့မြင်ပါတယ်လို့ဥဖေတန်းကဆိုပါတယ်ကျေးရများမှာမရှင်းလင်းရသေးတဲ့မြေမြုံပိုင်းအနေအပြင်လက်ရှိဖြစ်ပေါ်နေတဲ့နိုင်ငံရေးနဲ့နယ်မြေမတည်ငြိမ်မှုကြားကရခိုင်စစ်ဘေးဒုက္ခသည်များဟာလုံခြုံအေးချမ်းစွာနေရပြန်နိုင်ရေးအခြေအနေကတော့အလန့်ကွာဝေးနေစေပဲဖြစ်ပါတယ်အိမ်ပြန်ရမယ့်အချိန်ကိုတော့တွေးပါတယ်ဒါပေမဲ့ကြောက်စိတ်တွေကရှိနေသေးတယ်နိုင်ငံရေးအခြေအနေကလည်းဘလို့ဖြစ်မယ်ဆိုတာခံမမရတဲ့အခြေအနေဖြစ်ပါတယ်လို့လည်းစစ်ဘေးဒုက္ခသည်တဦးကဆိုပါတယ်နောက်ထပ်အနေနဲ့တင်ဆက်ပေးခြင်းတဲ့တရင်ကတော့ရန်ကုန်တိုင်းဒေသကြီးမင်္ဂလာတော်မြို့နယ်အောင်မင်္ဂလာအဝေးပြေကားဝင်းထဲမှာဆိုင်ကယ်တွေကိုဖမ်းဆီးနေပြီးတော့ဆိုင်ကယ်အမျိုးအစားလိုက်ငွေကျပ်3,000မှ3,000အထိပြန်လည်ရွေးယူရနေတယ်လို့ဆိုင်ကယ်ကယ်ရီသမားတဦးကဆိုပါတယ်အဝေးပြေကားဝင်းဝင်ပေါက်များမှာဆိုင်ကယ်ဘေးတွဲဆိုင်ကယ်များမဝင်ရလို့ V9 ချိတ်ဆွဲထားပါတယ်ကျွန်တော်တို့ကဒီဝင်းထဲမှာပဲဆိုင်ကယ်ကယ်ရီဆွဲနေတာကြာပြီဖမ်းဆီးတာတွေကတော့နေတိုင်းရှိပါတယ်ဖမ်းလို့ဆိုပြီးတော့ကယ်ရီမဆွဲရင်ကျွန်တော်တို့ဘာနဲ့စားရမလဲဒီတော့မဖမ်းသေးသေးတော့ရတဲ့လောက်ဆိုင်ကယ်ဆွဲနေရတာဖမ်းတဲ့အခါဆိုင်ကယ်တော့အပါမခံနိုင်ဘူးသူများစီကချင်းကပေါင်တယ်ပြီးတော့ပြန်ရွေးယူရတယ်လို့ဆိုင်ကယ်ကလေးတမတို့ကဆိုပါတယ်ဆိုင်ကယ်များဖမ်းဆီးရမှာကားဝင်းတွင်းမှာရှိတဲ့စီပင်ရဲကဥဆောင်ခြင်းဖြစ်ပြီးတော့ကလပ်ဘိန်းများကိုအများဆုံးဖမ်းဆီးတယ်လို့ဆိုပါတယ်သူတို့ကကလပ်ဘိန်းတွေထိုင်းဘိန်းတွေကိုအဓိကထားပြီးဖမ်းတယ်ဒီဆိုင်ကယ်တွေကိုဖမ်းပြီဆိုရင်အနည်းဆုံး3,000ကျပ်လောက်ပဲဒါတောင်ကိုတွေကအောက်ကျခံပြီးတောင်းပန်ရတာအဲ့ဒါကိုတော့အချိန်တနာရီပဲပေးတယ်တနာရီအတွင်းလာပြန်ရွေးလာပြန်မရွေးအဆုံးပဲလို့ဆိုင်ကယ်ကလေးပြေးဆွေးနေသူတို့ကဆိုပါတယ်လရှိချိန်မှာဆိုင်ကယ်ကယ်ရီအများစုကတော့တနေ့လေအုံနာခဆိုင်ကယ်အမျိုးအစားလိုက်ချက်2,000မှ3,000အထိပေးပြီးတော့ကယ်ရီဆွဲနေရပြီးတော့စီစေးကြီးနေတဲ့အတွက်ရခိုင်ကတော့အလုံးမဖြစ်တော့ဘူးလို့လည်း၎င်းတို့ကဆိုပါတယ်နောက်ဆုံးအနေနဲ့နိုင်ငံတကာသတင်းတပုတ်ကိုလည်းတင်ဆက်ပေးကြပါမယ်ရုရှားပေါ်ဒဏ်ခတ်ပိတ်ဆို့မှုတွေရဲ့ကြက်ရိုက်ခတ်မှုဒဏ်ခံရမှာကိုတရုတ်နိုင်ငံကစိုးရိမ်နေတယ်လို့နိုင်ငံတကာသတင်းတွေကသိရပါတယ်အပြည့်စုံကတော့မျိုးစီမှာသတင်းဌာနကတင်ဆက်ပေးထားတာပါနားထောင်ကြည့်အောင်ပါရုရှားအပေါ်အနောက်နိုင်ငံများရဲ့စီးပွားရေးပိတ်ဆို့အရေးယူမှုများကြောင့်ကြက်ရိုက်ခတ်မှုကိုမခံလို့ကြောင်းတရုတ်နိုင်ငံသားရေးဝန်ကြီးဌာနကမတ်လ15ရက်အင်္ဂါနေ့ကပြောကြားလိုက်ပြီးတရားဖယ်ကျင်ထားတဲ့မော်စကိုပေါ်ထောက်ခံနေမှုကိုရုတ်သိမ်းဖို့ဘေကျင်းပေါ်ဖိအားများတိုးလာနေပါတယ်။ယူကရိန်းကိုကျူးကျော်ဝင်ရောက်မှုနဲ့ပတ်သက်ပြီး၎င်းရဲ့ရင်းနှီးတဲ့မဟာမိတ်ရုရှားကိုပြစ်တင်ရှုံချဖို့တရုတ်ကညှင်းဆိုထားပြီးတင်းမာမှုများကိုပုံမဆိုးရွားလာစေတာဟာအမေရိကန်နဲ့နေတိုတို့ရဲ့အရှိတ်အဟုန်ချစ်ထွင်မှုများကြောင့်ဖြစ်တယ်လို့အပြစ်တင်ခဲ့ပါတယ်။မော်စကိုနဲ့ဘေကျင်းဟာမကြသေးမီကာလများအတွင်းပုံမနီးကပ်လာခဲ့ပြီးအာဏာရှင်နျူကလ িয়ার အင်အားကြီးနိုင်ငံများရဲ့ရန်လိုသောမဟာမိတ်ဖွဲ့မှုအဖြစ်ဝါရှင်တန်ကပုံမရှုမြင်လာခဲ့ပါတယ်။တရုတ်နိုင်ငံဟာအကြက်တဲမှာမပါဝင်သလိုဒဏ်ခတ်ပိတ်ဆို့မှုတွေကြောင့်ထိခိုက်မှုဖြစ်မှာကိုလည်းမလိုလားပါဘူးလို့နိုင်ငံသားရေးဝန်ကြီးဝန်ကြီးကစပိန်နိုင်ငံသားရေးဝန်ကြီးဂျိုးဆက်မန်နျူအယ်အေဘရက်စ်နဲ့အင်္ဂါနေ့ကဖုန်းခေါ်ဆိုမှုအပြီးမှာပြောကြားခဲ့ပါတယ်တရုတ်နိုင်ငံအနေနဲ့နိုင်ငံတကာဥပဒေနဲ့အကျုံးပေါ်နဲ့တပတ်သက်ပိတ်ဆို့အရေးယူမှုမျိုးနဲ့ပြဿနာများကိုဖြေရှင်းဖို့ဒဏ်ခတ်ပိတ်ဆို့မှုနည်းလမ်းကိုအမြဲတမ်းဆန့်ကျင်ကြောင်းဝန်ကြီးကဆိုပါတယ်ယူကရိန်းကိုရုရှားတပ်များကျူးကျော်ဝင်ရောက်ပြီးနောက်သတင်းသုံးပတ်အကြာမှာမော်စကိုတပ်ဖွဲ့တွေဟာယူကရိန်းမြို့ကြီးအများပြားကိုလေကြောင်းကပုံကျဲတိုက်ခိုက်နေပါတယ်ယောမမျိုးမှာ9နာရီကြာအမေရိကန်နဲ့တရုတ်အစ်မြက်အရာရှိများတွေ့ဆုံမှုအပြီးမှာဝမ်ကမှတ်ချက်များပေးခဲ့ပြီးအမေရိကန်အနေနဲ့ရုရှားနဲ့တရုတ်ကြားကဆက်ဆံရေးအတွက်စိုးရိမ်ကြောင်းဝါရှင်တန်ကဖော်ပြခဲ့ပါတယ်ရုရှားဟာ၎င်းရဲ့တပ်များမြေပြင်မှာမရှိမလားရုန်းကန်နေရသလို၎င်းရဲ့စီးပွားရေးကလည်းအနောက်နိုင်ငံတွေရဲ့ပိတ်ဆို့အရေးယူမှုကြောင့်ထိခိုက်ဆုံးရှုံးမှုများစွာနဲ့ရင်ဆိုင်ရချိန်မှာတရုတ်ကိုစစ်ရေးနဲ့စီးပွားရေးအကူအညီများပေးဖို့တောင်းဆိုခဲ့ကြောင်းအမေရိကန်မီဒီယာတွေကဖော်ပြခဲ့ကြပါတယ်တရုတ်နိုင်ငံသားရေးဝန်ကြီးဌာနပြောခွင့်ရကြားလီကျန်းကရုရှားနဲ့ဆက်ဆံရေးကိုကင်တွယ်ရမှာတရုတ်နိုင်ငံရဲ့တရားဝင်အခွင့်အရေးနဲ့အကျိုးစီးပွားကိုမထိခိုက်အောင်တတိထားဖို့အမေရိကန်ကိုပြင်းပြင်းထန်ထန်တိုက်တွန်းကြောင်းအင်္ဂါနေ့ကသတင်းတောက်တွေကိုပြောကြားခဲ့ပါတယ်မော်စကိုကဘေကျင်းကိုအကူအညီတောင်းခဲ့တယ်ဆိုတဲ့သတင်းများနဲ့ပတ်သက်ပြီးမေးမြန်းရမှာတော့အမေရိကန်ရဲ့တရုတ်နိုင်ငံအပေါ်မှန်မှန်မကန်သတင်းဖြန့်ခြင်းဖြစ်တယ်လို့ကြားလီကျန်းကဆွတ်ဆွဲပြောဆိုခဲ့ပါတယ်ဟုတ်ကဲ့ပါမတ်လ16ရက်နေ့မိုးလင်းတဲ့နေ့အချိန်ထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်တော်တို့မျိုးစီမဝိုင်းတော်တိုင်းမြန်ကနေပြီးတော့တင်ဆက်ပေးခဲ့တာပါမြန်မာပြည်နဲ့မှာနေထိုင်တဲ့မိဘပြည်သူတွေအကုန်လုံးဘေးရန်နဲ့ကင်းရှင်းကြပါစေလို့ဆုမကောင်းတောင်းပန်ပါတယ်လက်ရှိချိန်မှာဖြစ်ပွားနေတဲ့ COVID-19 ကရောဂါနဲ့ပတ်သက်ပြီးအထူးကူးစက်ကြဖို့ကိုကျွန်တော်တို့မျိုးစီမဝိုင်းတော်တိုင်းမြန်ကတိုက်တွန်းလို့ဆိုချင်ပါတယ်
နောက်ထပ်ရရှိလာမယ့်ဒရိတ်နဲ့အတူတူကျွန်တော်တို့ပြန်လာခဲ့ပါမယ်